ว่าจะပါလဲဆိုလို့ရှိရင်ကျမတို့က TED ပေါ့နော် safety tab ဆိုတဲ့ခေါင်းစဉ်လေးကိုသွားပါမယ်ဆို safety tab ကိုမသွားခင်မှာခဏလေးเนาะကျမတို့ကview tab ထဲက show group ထဲမှာတဲ့ ruler ချက်ပေါက်လေးကိုအမှန်ကျအရင်ဘယ်ကိုရင်သွားမလဲဆိုကျမတို့က view tab ကိုအရင်သွားမယ် view tab ထဲမှာဒီမှာ show group ထဲမှာဒီ ruler ချက်ပေါက်လေးကိုအမှန်ချက်ဖို့လိုတယ်ပြောချင်တာကအခုသုံးမဲ့ DAB tab ဆိုတာနဲ့သုံးတဲ့အခါမှာဒီအပေါ်ဘက်မှာပေတံလေးပါဖို့လိုပါတယ်ဒီပေတံလေးရှိမှကျမတို့ကဘာလို့ရလဲဆိုရင် tab ကိုသုံးလို့ရတာဖြစ်တဲ့အတွက် tab ကိုသုံးဖို့ဆိုရင်ပထမ checking လုပ်ရမယ့်အရာဒီ view tab ထဲကဒီမှာဗာလဲဆိုရင် ruler ချက်ပေါက်လေးကိုအမှန်ကျအရင်ချစ်ပေးပါအမှန်ကျချစ်ပြီးသွားပြီဆိုရင်ဒီမှာပေတံလေး horizontal ruler ပေါ်လာပြီဆိုလို့ရှိရင်ကျမတို့ကသုံးလို့ရပြီဆိုတော့ဒီမှာသုံးပြဖို့အတွက်ကကျမဒီမှာကြည့်အောင်ဆိုတော့ tab လို့ပြောတဲ့အခါကျရင်ကျမတို့ကဒီမှာကြည့်မယ်ကျမဒီမှာဒီပထမဆုံးဒီဟာလေးကိုတစ်ချက်ကြည့်ပေါ့နော်အဲ့ဒီအကြောင်းအရာလေးကိုဒီပုံစံဘယ်လိုလုပ်ကြမလဲပေါ့ဆိုတော့ခဏလေးကျမစာပေအသက်ယူပြမယ်နော်ခဏလေးစာပေအသက်ယူလိုက်မယ်ယူပြီးရင်ဥမာကျမတုံနေတော့ပြောတဲ့ format တိုင်းရိုက်ချင်တဲ့အခါကျရင် keyboard ကနေကျမဒီလိုမျိုး tab နဲ့ခုံလိုက်မယ်ပေါ့နော် keyboard မှာ tab tab ဆိုတာလေးရှိပါတယ်အဲ့ဒီ tab ကိုတစ်ချက်နှိပ်လိုက်မယ် tab ကိုတစ်ချက်နှိပ်လိုက်တဲ့အခါကျရင်ပြန်มาကြည့်လိုက်ပါဘယ်လောက်ရွေ့သွားတယ်လဲဆိုတစ်ခါနှိပ်တိုင်း0.5 ရွေ့သွားတာတွေ့ရပါလိမ့်မယ်ဒါဒီ normal ပဲဒါပုံမှန်ပဲဒါ tab နဲ့ရင်0.5နှိပ်မယ်အဲ့တော့အဲ့လိုမဟုတ်ခဲနဲ့ကိုက tab ဒီခုံတဲ့အခါကျရင်ဒီမှာကြည့်အောင်ကျမကဒီမှာနော် student ID ဆို student ID ဆက်ပထမ column လေးကိုတစ်ချက်ကြည့်လိုက်ပါ student ID ရဲ့အောက်မှာရေးထားတဲ့စာတွေဒီသူဒီညာဘက်လေးမှာညီနေလိမ့်မယ်ဥပမာ EC01 2 3 4တွေ့သလားဒီလိုညာဘက်လေးကိုညီနေလိမ့်မယ်ဆိုတော့အဲ့ဒီအရာကကျမတို့ကဘာလဲဆိုလို့ရှိရင် tab မှာ၄မျိုးရှိပါတယ်ဘယ်နေရာလေးကိုသွားကြည့်မလဲဆိုလို့ရှိရင်ပထမဆုံးကအဲ့မှာပေတံလေးပေါ်ထားတာဖြစ်တဲ့အတွက်ဒီမှာတစ်ချက်ကြည့်လိုက်တွေ့လားဒီမှာဘယ်နှလဲဆိုhorizontal ruler နဲ့ vertical ruler တနည်းအားဖြင့်ပေတံနှစ်ခုစုံတဲ့နေရာပါဒီနေရာလေးကျမဒီမှာ mouse ထောက်ထားပါတယ်ဒီhorizontal ruler နဲ့ vertical ruler စုံတဲ့နေရာလေးမှာ L ပုံစံလေးပေါ်တယ်စာသားလေးက left tab လို့ခေါ်တယ်သူကမှတ်ရလွယ်တယ် left tab လို့ပြောရင်သူက L ပုံစံနေတယ်ဆိုတော့ left tab ရွေးထားရင်ဘာဖြစ်လဲဆိုတော့အဲ့ left tab အောက်မှာရေးသမျှစာတွေအားလုံးဒီ left alignment ပါပြီးသားပါဘယ်ဘက်တွေညီနေမှာဖြစ်ပါတယ်ဆိုတော့ left tab လေးကို click တစ်ချက်နှိပ်ကြည့်လိုက်တဲ့အခါမှာသူကတိဆောက်ထိုးပုံစံလေးဖြစ်သွားမယ်အဲ့ဒါဒီ center tab ကိုရွေးပြီးတော့မှစာရိုက်တယ်ဆိုရင် center alignment ပါတယ်စာတွေဒီအလယ်မှာညီနေလိမ့်မယ်နောက်တစ်ချက်ကဒီမှာဆိုလို့ရှိရင်ဘာလဲဆိုတော့ဒီမှာဒီ L ပြောင်းပြန်လေးပေါ့နော် right tab ဆိုရင်တော့ right alignment ပါပြီးသားနောက်တစ်ချက်ကကြာဒီမှာတိဆောက်ထိုးမှာအစစ်လေးပါတယ် decimal tab ပေါ့နော်ဆိုတော့ပုံမှန်ကကျမတို့ကဒီမှာ၄မျိုး၄စားရှိပါတယ်ကိုလိုချင်တဲ့ပုံစံကို click လေးနှိပ်ပြီးတော့မှသူ့ရဲ့သင်္ကေတလေးကိုကြည့်ပြီးတော့မှကိုရွေးချင်တဲ့ပုံစံကိုပြောင်းပေးရမှာဖြစ်ပါတယ်ဥပမာခဏလေးเนาะဒီမှာကြည့်မယ်like that left tab ဒါဆိုလို့ရှိရင် left tab နောက်တစ်ချက်နဲ့ရင်တိဆောက်ထိုးလေးဖြစ်သွားတယ်အဲ့ဒါဒီ center tab 3ခုမြောက်ဒီ right tab ပြောင်းပြန်လေးပါ3ခုမြောက်က4ခုမြောက်ကကြပါလဲဆိုလို့ရှိရင်ကျမတို့ကဒီမှာ decimal tab ဖြစ်ပါတယ်ဆိုတော့၄မျိုး၄စားပေါ့နော်ဆိုတော့ဟုတ်ပြီအဲဆိုကျမတို့ကဒီမှာနမူနာလေးကိုကြည့်အောင်ဥပမာဒီ student ID ဆိုတဲ့ပထမ column ကွက်ကဒီညာဘက်မှာညီနေတာဖြစ်တဲ့အတွက်ကျမဒီမှာပေတံပေါ်လေးမှာကျမပြနေတယ်ဒီမှာတွေ့သလား right tab လေးတုံးထားတာဖြစ်တဲ့အတွက်ဒီညာဘက်ကိုညီတာဖြစ်တယ်ဒုတိယ column ဖြစ်တဲ့ student name ပေါ့နော်ဒီထောက်လျှောက်ကိုကြည့်လိုက်ဒီထောက်လျှောက်ကိုကြည့်တဲ့အခါမှာနာမည်တွေဒီဘယ်ဘက်မှာညီနေတယ်ဘာကြောင့်မို့လဲပေတံပေါ်ကြည့်လိုက် left tab ကိုတုံးထားတာပြောချင်တာက left tab တုံးထားရင်ဘယ်ဘက်ညီမယ် right tab တုံးထားရင်ညာဘက်ညီမှာဖြစ်ပါတယ်နောက် city ပေါ့ဒီမှာကျမတိဆောက်ထိုးလေး center tab ကိုသုံးထားတာဖြစ်တဲ့အတွက်ဒီမှာ city မျိုးတွေက left လည်းမညီဘူး right လည်းမညီဘဲနဲ့ center ညီတာဖြစ်ပါတယ်ဒီမှာတော့စုံနေအောင်လို့သုံးပြထားတာဖြစ်ပါတယ်နောက်ဆုံးတစ်ခု marks ကကြတော့ဒီမှာကဒီတိဆောက်ထိုးလေးမှာတွက်ပါလေအစစ်လေးပါပါတယ်ဆိုတော့ဒီဟာကျတော့ဘာထူးခြားလဲဆိုရင်ဒသမလေးတွေညီတာဒသမတွေကိုညီစေချင်တာပေါ့နော်ဥပမာနောက်ခဏလေးဥပမာဆိုပါဆိုဒီမှာကြည့်လိုက်
တသမတွေကဥမာ 85.8 ဆိုတသမတနေရာယူထားတယ်ဒါနမူနာဟိုတသမတွေညီတာကိုပြစေခြင်းလို့တမင်္ဂလာကျမတသမတွေထည့်ထားတာဖြစ်ပါတယ်ဆိုတော့ဒီမှာတသမတနေရာ 0.8 ဒီမှာတသမ3နေရာ 0.234 ပေါ့နော်ဒီမှာတသမ2နေရာဆိုတော့တဲ့အဓိပ္ပာယ်ကဒီ column မှာကတသမလေးတွေညီနေအောင်စီစေခြင်းနဲ့ဆိုလို့ရှိရင်တော့ decimal တက်ကိုစီမရမယ်ဟုတ်ပြီနော်ဒီနေရာမှာ left တက်ကိုသုံးရင်ဘယ်ကဏ္ဍတွေပဲညီမယ် right တက်ကိုသုံးရင်ညာဘက်ကိုညီမယ်အဓိကဒီတသမတွေညီစေခြင်းနဲ့ဆိုရင် decimal တက်အဲ့တော့ပြန်ပြောပါမယ်ညာဘက်ကိုညီစေခြင်းရင်ကျွန်တော်တို့ဒီမှာပထမ column ဒီ right တက်ကိုသုံးထားတယ်ဘယ်ဘက်ကိုညီစေခြင်းလဲဆိုရင်ဒီမှာ left တက်ကိုသုံးထားပါတယ်ဘယ်ရောညာရောမဟုတ်ဘူး center alignment ပါခြင်းတာအလဲကိုညီခြင်းလဲဆိုရင် center တက်ကိုသုံးထားတယ်ဒီနောက်ဆုံးကကြာ decimal tab ကဒီကိုစာရိုက်ထားတဲ့နေရာမှာ decimal တသမလေးတွေညီနေမှာဖြစ်ပါတယ်ပေါ့နော်ဆိုတော့ကျမတို့ကဒီပုံစံမျိုးလေးတစ်ချက်ရိုက်ကြည့်ကြအောင်ပေါ့နော်โอเคလားဒါပြီးတော့စာရွက်အလွဲယူလိုက်ပါယူပြီးတဲ့အခါကျရင်ကျမတို့ဒီပုံစံမှာစချင်းကကြတော့ကျမတို့ right tab ရခြင်းလဲဆိုရင်စာရိုက်ပါမယ်ပေါ့နော် right tab ရခြင်းလဲဆိုရင်ကျမကဒီမှာ right ပုံစံပေါ့နော် right ပုံစံလေးဖြစ်အောင်ထားဘယ်နားလေးမှာလိုချင်တာလဲဒီမှာနော် right ထက်လေးဖြစ်အောင်ရင်ရွေးပါနော်ပေတံလေးမှာတကယ်လို့လွန်သွားတာကိုကလေ clinic တာလွန်သွားတယ်ဆိုရင်လည်းထပ်တာနှိပ်အဲ့ဒီဟာဖြစ်အောင်ပြန်နှိပ်ဒီမှာ right ထက် right ထက်ကိုကျွန်မကဒီမှာ 0.5 ပေါ့နော်ဒီ1ပေတံပေါ်လေး mouse ကိုတင်လိုက်ဒီမှာမြားအဖြူလေးဖြစ်လိမ့်မယ်အဲ့ဒီလိုဖြစ်နေတဲ့ချိန်မှာလက်ညိုးလေးကို click တစ်ချက်နှိပ်လိုက်ပါအဲ့ဒါဆိုဒီမှာပေတံလေးမှာright ထက်လေးဒီမှာပေါ်သွားပါလိမ့်မည်အဲ့ဆိုဒါ right ထက်ပေါ့နော်နောက်တစ်ခုကျွန်မက left ထက်ရခြင်းနဲ့ left ထက်ဖြစ်အောင်ဒီမှာသွားရွေးအရင်ရွေးနေအောင်နားလေးနော်လွန်သွားပြီ sorry ဒုက္ခရယ် yeah ဟောရပြီ left ထက်ဆိုရင်လည်း left ထက်ဒီမှာနော်ကိုလိုချင်တဲ့နေရာကိုကပထမဆုံးမှန်းပြီးတစ်ချက်ချလိုက်ပါနော်ဘယ်နားလေးမှာလိုချင်တာလဲကျွန်မဒီမှာနှစ်လက်မမှာလိုချင်တယ်ဆိုပါစို့ကျွန်မဒီမှာ2ဆိုတဲ့နေရာလေးမှာချလိုက်ပြီပြီးရင်ကျွန်မက center တက်ဆိုဒီမှာစောက်ထိုးလေးစောက်ထိုးလေးရွေးမယ်ဒီမှာကျွန်မဒီမှာလေးလက်မမှာချလိုက်ပြီပေါ့နော်လေးမှာကလေးတစ်ချက်နဲ့ရင်တော့ဒီမှာပွားသွားပေါ်မယ်နောက်ဆုံး last one က decimal ကိုကျွန်မကဒီနားလောက်မှာချလိုက်မယ်ပေါ့နော် okay ဟုတ်ပြီအဲ့လိုပြီးတဲ့အခါကျရင်ကဲစာရိုက်မယ်ပေါ့နော်SCUDND ဟုတ်လားဂျိုင်းတဲ့အခါမှာ right alignment ယူထားတာဖြစ်တဲ့အတွက်စာသားတွေဒီဘက်ကိုရောက်နေလိမ့်မယ်ပေါ့နော် okay student ID နောက်တစ်ချက်ဒီခုံမယ်လေးခုံပြီးတော့သွားမယ်။ဆိုရင်ကို setting ချထားတဲ့နေရာမှာပဲ insertion point က auto ရောက်လိမ့်မယ်။ Okay yes ဆိုတော့ကိုတက် setting ချထားနေတာကို keyboard ကနေ tab လေးနှိပ်လိုက်တဲ့အခါကျတော့ငကိုတုံးကလို့ 0.5 စီရွေးတာမဟုတ်ဘဲနဲ့ကိုသတ်မှတ်ထားတဲ့နေရာကို auto ရွေ့သွားတာဖြစ်ပါတယ်အဲ့ဒါဒီ tab setting လုပ်တာဖြစ်ပါတယ်ဒါကြောင့်ပြီးသွားရင် enter ခေါက်ပြီးတဲ့အခါကျရင်ရိုက်မယ်ဆိုရင်ဒီမှာကျွန်မကပထမဆုံးတစ်ချက်ကိုပြော E001 ပေါ့နော်တော့ဒီနေရာမှာကျမတို့တစ်ချက်သွားကြည့်လိုက်အောင်နော်ခဏလေးAA ရန်ကုန် 85.8 AA ရန်ကုန် okay so AA ရန်ကုန် 85.8 ဟုတ်ပြီနော် okay တစ်ချက်ခုံမယ်အတိုင်းတစ်ချက်ရင်ခုံ002ပေါ့နော်ဆိုတော့ okay နောက်တစ်ယောက်သွားကြည့်လိုက်အောင်မယ်စုစုမန္တလေး775234 so okay ညခင်မှာ tablet တစ်ချက်ခုံပါမယ်ပထမကွေး 18.45ခုံမယ်ဒီ004 တက်ပြီးလေးခုံပါမယ်တိုင်းရိုက်တိုင်းတက်ပြီးလေးခုံပြီးတော့ရိုက်ပါမယ်လာမိုးတောင်ကြီး9356
ကဲဆိုလို့ရှိရင်ကြည့်လိုက်မယ်ကျမတို့ကအခုကိုကစာရိုက်ပြီးသွားပြီမပြီးသေးရင်တော့ဒါလေးကိုဗီဒီယိုလေး post လုပ်ပြီးကိုကနေကိုရိုက်နော်ဆိုတော့ဒါလေးပြီးသွားပြီပေါ့နော်ပြန်ပြီးတော့စစ်စစ်ကြည့်ပါတကယ်လို့ကိုကလေဒီလိုမျိုးပေါ့နော်ဒီ first line ပထမ line ကိုဒီလိုမျိုးဆက်လက်မှတ်ဒီဘက်ကနေ right pointy အဲ့လိုဖြစ်နေကြမှာဆက်လက်မှတ်ပြီးဘိုးလုံးလေးရတာဆိုတာတတ်ပါတကယ်လို့ underline ကိုတားချင်တယ်ဆိုရင်တားလို့ရတယ်ဟုတ်ပြီနော်ဆိုလို့ရှိရင်ဒါလေးကတစ်ချက်ပေါ့နော်အခုလိုမျိုးလုပ်လိုက်တဲ့ဟာဒီ tab key နဲ့သုံးတာဖြစ်တယ်ဆိုတော့ကိုကလေတကယ်လို့များပါပေါ့နော်စာရိုက်ပြီးကကြာမှာနည်းနည်းလေးတွေဥမာကျဲ student ID နဲ့ student name ကအရန်ကျဲနေတာတော့ပြန်ပြင်ချင်တာမျိုးရှိခဲ့မယ်ဆိုရင်ဒီဂျာနာတော့မှာပထမတစ်ခါတော့ဗာလေကျမတို့ဒီ tab setting ကိုအရင်ချပြီးမှစာကိုရိုက်တာကဲတစ်ခါလေကြာရင်လည်းကျမတို့ကစာရိုက်ပြီးကကြာမှာကိုမကြိုက်လို့ပြန်ပြင်ချင်တာလည်းဖြစ်နိုင်တယ်ဆိုတော့အခုကျမရိုက်ပြီးသားစာကိုပြန်ပြင်ပြမယ်ဆိုတော့ကျမဒီမှာဆက်လက်မှတ်လိုက်ပြီဆက်လက်မှတ်ပြီးကကြာမှာဒီမှာဥမာဆိုပါစို့ဒီ 0.5 မှာချထားတဲ့အရာတွေကနည်းနည်းကတ်နေတယ်လို့ထင်တယ်ပေါ့ဥမာတလဲမကိုရွှေ့မယ်ဆိုလို့ရှိရင်ပေတံပေါ်လေးမှာတေချာတတိထားပါပေတံရဲ့အောက်ကိုပါလေးမဆွဲမချနဲ့ပေတံပေါ်လေးမှာပဲကြိုက်တဲ့နေရာကိုရွှေ့လို့ရတယ်အဲ့မဲ့တခုတော့တတိထားမှာကဘာလို့ဖို့လို့လဲဆိုရင်ဆက်လက်မှတ်ထားဖို့တော့လို့တယ်ဆက်လက်မှတ်ထားတယ်ဆိုလို့ရှိရင်ကြိုက်တဲ့ဟာရွှေ့လို့ရတယ်ဟုတ်ပြီနော်အဲ့ဒီဆက်လက်မမှတ်ရင်တော့မရဘူးအဲ့တတိထားပြီးအောက်ဘက်ကိုရှောက်ပြီးဖြုတ်မချနဲ့သူ့ရဲ့ပေတံပေါ်လေးမှာပဲအလိုက်တဲ့ဘယ်နာလေးကိုရွှေ့ကျင်တယ်ဒီမှာရွှေ့လို့ရတယ်အဲ့တော့ဒီလိုမျိုး move လုပ်ချင်တယ်ပြန်ပြီး adjust လုပ်ချင်တယ်ဆိုရင်တော့ဆက်လက်မှတ်ပြီးတော့မှပေတံပေါ်ထဲမှာကိုယ့်ရဲ့မျက်မြင်ကြည့်ပြီးတော့ငါဒါလေးကိုတိုးမလားဘယ်ဟာလေးပုံပြီးတော့ပုံပေါ်တာလှမယ်လဲပေါ့နော်ဒီလိုလေးကြည့်ပြီးလုပ်လို့ရပါတယ်လို့အဲ့ဒါကပြန်ပြီးတော့ adjust လုပ်တယ်ပြန်ပြီးတော့ရွှေ့တယ်ပေါ့နော် move လုပ်တာပါ move လုပ်တာတော့လွယ်တယ်အဲ့မဲ့ဆက်လက်မှတ်ဖို့တော့မမေးနဲ့အဲ့ဒါလေးတစ်ချက်နောက်တစ်ခုဂျုံထုံးဒီကျမဘောင်လေးခက်လိုက်ချင်တယ်ပေါ့နော်နှက်တပတ်တာလေးဖြစ်ချင်တယ်ဆိုကျမဒီမှာ border ထဲမှာဒီမှာဘာလေးရှိလဲဆို outside border လေးရှိပါတယ်ဥပမာကြည့်လိုက်ဘောင်ဖြောက်တာ no borderဒီ all border ဆိုအခုလိုမျိုး excel ဇာတ်ခွက်လိုကြီးဖြစ်သွားနိုင်မယ်ကျမကဓာတ်ပုံမှန်ပေါင်းလိုမျိုး outside border ရချင်တယ်ဆိုဒီမှာ outside border ပါအဲ့မှာဒီထားမိလားဟိုအောက်ဆုံး line ကကျမ enter တစ်ချက်ခောက်မိလို့ line အပို့လိုကြီးဖြစ်နေကျမ outside border လေးလုပ်မယ်ပြီးရင်ဒီအဆုံးလေးမှာတစ်ချက်နှိပ်ပြီးတော့ကျမကဒီနှိပ်နိုင်ရင် okay လှပါပြီရပြီနော်ဆိုရင်ဒါက tab setting တတ်မှတ်တာဖြစ်ပါတယ်နောက်တစ်ခုကတကယ်လို့ပေါ့နော် tab setting တတ်မှတ်ပြီးကမှကိုကလေပြန်ဖြုတ်ချင်တာမျိုးဆိုလို့ရှိရင်တော့ကျမတို့ကဘာလုပ်ပေးရမလဲဆိုလို့ရှိရင်အဲ့တော့ကျမအကုန်လုံးတော့မဖြုတ်နှစ်ခုလောက်တော့ဖြုတ်ပြမယ်နားလေးကြည့်အောင်ဖြုတ်ချင်တယ်ဆိုရင်ဒီဖြုတ်ချင်တဲ့ဒီဆက်လက်မှတ်မယ်ပြီးရတယ်ဖြုတ်ချင်တဲ့ဒီ tab လေးကိုပေတိုင်းရဲ့အောက်ကိုဆွဲချရုံအဲ့ဒါဆိုပြုတ်သွားလိမ့်မယ်တွေ့သလားအဲ့တော့မထူးပါဘူးကျမအကုန်ဖြုတ်လိုက်ပါဦးမမြင်သွားအဲ့တော့ဒီမှာ tab setting mouse ကိုနှိပ်ပေတိုင်းရဲ့အောက်ကိုဆွဲချပေတိုင်းရဲ့အောက်ကိုလွတ်သွားပြီဆိုရင် mouse ကိုလွတ်ပြလိုက်အဲ့ဆိုဒါကြည့်လိုက်ဒီအခုရေးထားတဲ့ဟာဒီစာသားတွေကညီလဲမညီဘူးဒါပေမဲ့တစ်ခုနဲ့တစ်ခုကြားမှာ tab key လေးတွေတော့ခုံထားတာတော့တွေ့ရလိမ့်မယ်ဒါဒီ tab setting ဖြုတ်ထားပြီးသားဆိုတော့ဒါလေးကိုပြန်တက်ချင်တယ်ဆိုရင်ကျမပြန်ပြီးတော့လုပ်ပြမယ် select တော့မှတ်ထားမှတ်ပြီးတော့ခဏလေးပထမဆုံးကကျမတို့ right ပေါ့နော် okay right တက်လေးထည့်လိုက်ဟောဒီမှာတွေ့လားထည့်လိုက်တဲ့သူရဲ့အနေထားမပြည့်ဘူးနောက်ကျမ left လေးရွေးလိုက်နားပါ okay left လေးဘယ်လောက်မှထားမလဲပေါ့နော် left ထက် okay ပြီးရင် center yeah decimal ရချင်တယ် okay ရပြီလားဒီလိုမျိုးလေးပေါ့ဖြုတ်တာလဲဖြုတ်တာကပေတံရဲ့အောက်ကိုဆွဲချရင်ဖြုတ်တယ်တက်တာကကြတော့ဒီပေတံပေါ်လေးမှာဒီ tab setting လေးတွေမှတ်အောင်တက်တာပေါ့နော်ရွှေ့တာကြဒီလိုမျိုးပဲဘယ်နာလေးရွှေ့ကျင်တယ်လဲပေတံပေါ်လေးမှာပဲအနေထားမပြည့်နေရာမှန်ရွှေ့ဒါပဲဒါဆိုရင်ကျမပြောခဲ့တဲ့ဟာလေးတစ်ချက်ပြန်ပြောမယ် setting လုပ်မယ်ဆိုရင်ကျမတို့ကဘာလဲဆိုဒီမှာ view tab ထဲကအဓိကက tab key သုံးမယ်ဟေ့ဆိုပေတံကိုအရင်ခေါ်ရမှာဖြစ်တယ်ဒါကြောင့်မို့ဒီ view tab ထဲက show group ထဲကနေ check ruler ပေါင်းနဲ့ပေတံကိုအရင်အမှန်ချက်ချက်မယ်ပြီးရတယ်တတ်မှတ်မယ်ဆိုရင်ထုံးစံတိုင်းပေတံထဲမှာကိုလိုချင်တဲ့tab မျိုးစားကိုရွေးပြီးမှပေတံပေါ်လေးမှာသွားပြီးနေရာချအဲ့ဒါကတတ်မှတ်တာဖြုတ်ချင်တာmove လုပ်တယ်ရွှေ့ချင်တာကကြတော့ ruler bar ပေါ်မှာပဲ location အသက်ကိုမလုပ်မှာလဲ mouse ကိုနှိပ်ပြီးတော့ရွှေ့နေရာရွှေ့တာ 0.5 ကနေတလက်မအောင်ရွှေ့မယ်တလက်မနှစ်လက်အဲ့လိုရွှေ့တာ adjust လုပ်တယ်လို့ခေါ်တယ်ပေါ့နော်အဲ့ဒါကပေတံပေါ်မှာရွှေ့လုံးဝကို remove လုပ်ချင်တယ်ဆိုရင်တော့ပေတံပေါ်ကနေဆွဲဖြုတ်ပေးဖို့လိုအပ်ပါတယ်အဲ့ဒါဒီပုံမှန်သုံးနေကြ tab setting ဖြစ်ပါတယ်အခုဒီ
tab setting video လေးကိုလက်တွေ့လိုက်ပြီးတော့မှအပြင်မှာလုပ်ကြည့်ပါကိုတကယ်လက်တွေ့လိုက်လုပ်တဲ့အခါကျရင်ပေါ်လာတဲ့ခက်ခဲလေးတွေဖြစ်ဖြစ်ထပ်ပြီးသိကျင်တဲ့အကြောင်းအရာလေးရှိခဲ့မယ်ဆိုလို့ရှိရင်ကျမတို့ရဲ့ဒီ Facebook page Messenger နေတော့၎င်း comment ကနေဖြစ်ဖြစ်အားရပါရလာပြီးတော့မှမေးမြန်းနိုင်ပါတယ်စစ်ပြီးတော့မှလည်းဒီလိုအပ်တဲ့အသိပညာလေးတွေကိုစစ်ပြီးတော့မှလည်းမျှဝေပေးပါမယ် See you next video thank you